ချစ်သူအစင်လေးကိုချပြပြီးအစင်မတွေကိုခြေပြလိုက်တဲ့ Pink Lady ပိုင်ရှင်ဒီအလုံးမဲမင်္ဂလာပါဗမစ်နောင်ကနေချိုးချိုးလိုက်ပါတယ်ဈေးရောက်ရင်အစဲတန်တဲ့ဆယ်လီလို့ပြောလိုက်ရင်တော့ပရိသတ်တွေအလုံးကဒီတို့မောင်နှမကိုသာပြင်းပြင်းကြမယ်လို့ထင်ပါရဲ့နော်ဒီတို့မောင်နှမကတော့ Pink Lady Fashion စိုက်ပိုင်ရှင်ဖြစ်ပြီးဈေးရောက်ရင်နာမည်ကြီးလာတဲ့ Facebook ဆယ်လီတွေပဲဖြစ်ပါတယ်ဈေးရောက်တဲ့နေရာမှာအစက်တလိုက်နဲ့ရေးစရာဟာတာတွေပြောတတ်တာကြောင့်လူများရဲ့စိတ်ဝင်စားခြင်းခံရပြီးတချင်းတွေမှာပါတရုတ်ဆောင်ရတဲ့အထိအောင်မြင်လာကြပါတယ်။ဒီနဲ့ရွှေတို့နှစ်ယောက်ကတော့စိတ်ရင်းကောင်းပေမဲ့လည်းဆဲတာလေးကအချင်းတစ်ခုလိုဖြစ်နေတာကြောင့်မင်းမင်းချမ်းကြီးတွေဖြစ်ချစ်စနိုးနဲ့ခေါ်ကြတာဖြစ်ပါတယ်။ဒီနေ့မှာတော့မင်းမင်းချမ်းကြီးဒီကအားလုံးမထင်ထားတဲ့သူ့ရဲ့ချစ်သူကောင်းလေးချော့ချော့လေးကိုချပြလာတာကြောင့်ပရိသတ်တွေကအံ့ဩခဲ့ရပါတယ်။ဒီရဲ့ကောင်လေးဟာအရက်ရှိရှိအသားဖြူဖြူရုပ်ချောချောနဲ့ကိုရီးယား look အစင်းလေးဖြစ်တာကြောင့်အစင်းမတွေကတော့အားကြရတဲ့အနေထားမှရှိနေပါတယ်။ဒီကမိန်းကလေးတိုင်းကြိုက်ကြတဲ့ပုံစံလေးကိုအမေရချုံနိုင်ခဲ့ပါတယ်။ဒီကသူ့ချစ်သူကောင်လေးကိုစားတွေ့ကြတဲ့ကမျက်နှာတွေတာသဘောကျတော့ရတဲ့အတွက်အစင်းမတွေထက်အရင်လက်ဦးမှုရယူအောင်သူ့ဘက်ကပဲအရင်စပြောခဲ့ပါတယ်။အရန်အေးတဲ့ချစ်သူကောင်လေးကိုရေလာမြောင်းပေးယုံတာမကမြောင်းမှာတခါတည်းဖောက်ပြီးဆွဲချလိုက်ရင်ချစ်သူတော်ခဲ့ရတာမို့ဒီကရန်ကိုပြောနေပါတယ်။ဒီရဲ့ကောင်လေးဟာအနေထိုင်ကလည်းအေးတာကြောင့်ဒီကိုဖွင့်မပြောရဲပဲဖြစ်နေကြတာကြောင့်ဒီကပဲအမကိုချစ်လားဆိုပြီးအစပြုတ်ကဖွင့်ချလိုက်ရင်လည်းချစ်သူတွေဖြစ်သွားကြပါတယ်။ဒီကသူမရဲ့အသက်ထက်ထက်ဝက်လောက်ငယ်တဲ့မောင်လေးကိုရရှိထားတာကြောင့်ဝါသပီတိဂွမ်းစီထင်းနေပါတယ်။ချစ်သူကောင်လေးကဒီနဲ့ရင်းနှီးနေတာကြားပြီးဖြစ်ပြီးဒီတို့ရဲ့ဆိုင်ကိုခဏခဏသွားဖြစ်ရင်းကနေတန်ရုံးစင်တွေတွေ့သွားခဲ့တယ်လို့ပြောပါတယ်။ဒီကိုလိုက်လွင်နာတွေကြည့်ပြီးစပြီးသတိထားမိကြတာဖြစ်ပါတယ်။life ထဲမှာလူကြမ်းမကြီးလို့အစဲကျန်းတာကြောင့်ကြောက်ခဲ့ပေမဲ့လည်းအပြစ်မရန်ကိုခင်ဖို့ကောင်းတာကြောင့်ချစ်မိသွားတာဖြစ်ပါတယ်။အပြစ်မလည်းရန်ကိုချစ်ဖို့ကောင်းတယ်ခင်ဖို့လည်းကောင်းတယ်တဘောလည်းကောင်းတာကြောင့်ချစ်မိသွားတာပါဆိုပြီးဒီရဲ့ကောင်လေးကခန်းစားချက်တွေကိုဖွင့်ရပြခဲ့ပါတယ်။ဒီရဲ့ချစ်သူကောင်လေးကဒီအပေါ်မှာလည်းရန်ခူးဆိုင်ပြီးခန်းစားချက်အစစ်မှန်တွေကထင်ပေါ်နေတာကြောင့်အစစ်မတွေကတော့အားကျနေရပြီဖြစ်ပါတယ်။ဒီကကောင်လေးငယ်ငယ်လေးရပြီးနောက်ပိုင်းမှာတော့အရင်လိုတိတ်မဆဲဖြစ်တော့ပဲတိမ်မွေ့ညဉ့်ညံ့တဲ့ကောင်မလေးဖြစ်တော့ပြောင်းလဲသွားပါတယ်။ချစ်သူမျက်နှာတကပါနဲ့ရင်ကျေးသွားတဲ့ဒီကိုတော့ပရိသတ်တချို့ကနောက်ဆုံးတော့အချစ်နဲ့ထိတွေ့ပြီးနူးညံ့သွားတဲ့မတ်ဒီကိုတွေ့ဘူးပြီဆိုပြီးစနောက်ပြောဆိုနေကြပါတယ်။ဒီတော့ချစ်သူနှစ်ယောက်ကတယောက်နဲ့တစ်ယောက်အပြန်လန်တိုင်မရင်ရမ်းပြီးကူညီတဲ့ချစ်သူဆောင်တက်လေးဖြစ်ဖြတ်တန်းနေကြပါတယ်။ဒီရဲ့ချစ်သူကောင်လေးကဂျွန်လင်ရဲ့မော်ဒယ်တင်တန်းစင်းဖြစ်တာကြောင့်အနုပညာလှုပ်ရှားမှုတွေလည်းစတင်လုပ်နေပြီဖြစ်ပါတယ်။ဒီကချစ်သူကောင်လေးနဲ့အတူတူယွန်းသီရိကျော်ရဲ့မှားမဲ့တခြင်းလေးထဲမှာတူတူကဲပြီးရုပ်ဆောင်ထားပါတယ်။ဒီကကောင်လေးရဲ့အမှုပညာလှုပ်တွေကိုလည်းတနိုင်တလောက်ပါရမီဖြည့်ပေးနေတာဖြစ်ပါတယ်။ဒီကချစ်သူကောင်လေးကိုတခါမှချမပြခဲ့ပေမဲ့လည်းအခုလိုအရန်ကိုချရတဲ့ကောင်လေးကိုချပြခဲ့တာဖြစ်ပါတယ်။ဒီကအရန်ကိုချောတဲ့ကောင်လေးကိုရထားတဲ့အတွက်အစစ်မတွေလက်ထဲပါသွားမှဆိုပြီးတဝင်းတိုရာမျိုးတွေနဲ့ပူလောင်ရတဲ့မမဒီဖြစ်နေပါတယ်။ပရိသတ်ကြီးအနေနဲ့ရောချစ်သူအစင်လေးကိုချပြလာတဲ့ဒီအပေါ်အမြင်လေးတွေကိုပြောပြခဲ့ပါအောင်ရှင်အစောတိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါစေနေ့ရက်တိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်